lu la nai sha du ye yong yong le ku thai ga ye kan ko be kha lai yin me kwe chano ma la yin ni yu da myo de shwe le phayang du kwe yo ga piang de chu yu kwe we yi se nga lu la nai sha du ye yong yong le ku thai ga ရက်ကန်းကိုပဲခတ်လိုက်ရင်ပဲကွယ်ကျွန်တော်မလာရင်ငေးလို့သာမျောတယ်ရွှေလဲဖယောင်းလို့ကွယ်ပြော့ကားပြောင်းတယ်နသာဆုံးတွေ့ချက်တပွင့်ပန်းလေးပန်းကားရဲ့စတုံးလေးတကြောကြောနဲ့ရင်စားစားသူရဲ့ဩနသာဆုံးတွေ့ချက်တပွင့်ပန်းလေးပန်းကားရဲ့စတုံးလေးတကြောကြောနဲ့ရင်စားစားသူရဲ့ဟိုရင်နှစ်ကဆိုရင်ကွယ်ချက်သေးတကယ်ရှိပါရဲ့ရက်ကန်းတန်လေးကတော့တောင်းတင်မြည်တဲ့ဟိုရင်နှစ်ကဆိုရင်ကွယ်ချက်သေးတကယ်ရှိပါရဲ့ရက်ကန်းတန်လေးကတော့တောင်းတင်မြည်တဲ့အောင်မိတဲ့အောင်မေအောင်မေကျွန်တော်အောင်မေလာတယ်ဒီချိန်ဒီလပြည့်ဝဲအတူရှင်ငါရဲ့မိနဲ့မောင်ရဲ့အတူတွေ့လာရဲ့မယိုးရန်သစ္စာပန်ပါမမယ်တစားမုံမှာကွယ်မောင်ဖုံးမှာတကယ်နေကြမမောက်မှာပြောပါတယ်မေနဲ့မောင်ရဲ့သူတွေ့ကရဲ့မယိုးရန်သစ္စာပန်းပါမယ်တောင်မုံမှာကွယ်မောင်ဖုံးမှာတကယ်သူမောင်မဲခေဆက်စုသူညက်တဲ့ကတိဝဲဝဲကန်းကိုပဲခတ်လိုက်ရင်ပဲကွယ်ကျွန်တော်မလာရင်ငေးလို့သာမျောတယ်ရွှေလဲဖယောင်းလို့ကွယ်ပြော့ကားပြောင်းတယ်ငါသာဆုံးတွေ့ချက်တပွင့်ပန်းလေးပန်းကားရဲ့စတုံးလေးတကြောကြောနဲ့ရင်စားစားလို့ကွယ်ဟောငါသာဆုံးတွေ့ချက်တပွင့်ပန်းလေးပန်းကားရဲ့စတုံးလေးတကြောကြောနဲ့ရင်စားစားသူရဲ့ဟိုရင်နှစ်ကဆိုရင်ကွယ်ချက်သေးတကယ်ရှိပါရဲ့ရက်ကန်းတန်လေးကတော့တောင်းတင်မြည်ရဲ့ဟိုရင်နှစ်ကဆိုရင်ကွယ်ချက်သေးတကယ်ရှိပါပါရဲ့ရက်ကန်းတန်လေးကတော့တောင်းတင်မြည်ရဲ့အောင်မေရဲ့အောင်မေအောင်မေကျွန်တော်အောင်မေလာတယ်ဒီအချိန်ဒီလပြည့်ဝဲအတူရှင်ငါရဲ့မေနဲ့မောင်ရဲ့အတူတွေ့ကရဲ့မယိုးရန်သစ္စာပန်းမမယ်လောင်မုံမှာကွယ်မောင်ဖုံးမှာတကယ်ရမမောက်မှာပြောပါတယ်မင်းနဲ့မောင်ရဲ့သူတွေ့ကရဲ့မယိုးရန်သစ္စာပန်းမကစားမုံမှာကွယ်မောင်ဖုံးမှာတကယ်သူမောင်မဲခေဆက်စို့သူညက်တဲ့ကတိကွယ်